တဘာဝကြောက်ဆက်ပန်းဆွဲတွေနဲ့ရန်သက်ရှူမောလာအောင်လှတဲ့ဟိုပုံးမျိုးကထန်ဆန်းလိုင်ကူတော်ကိုလူပင်နဲ့အတူတူလေ့လာကြည့်လိုက်ကြရအောင်ပါတော့ပုံကျဲတာပေါ့ ဒီမြင်ကွင်းလေးကတော့လိုင်ကူအဝင်ဝါမြင်ကွင်းလေးပဲဖြစ်ပါတယ်လိုင်ကူအဝင်ဝမှာလည်းပဲဒါငှက်ပုံစံပေါ့နော်တိတ်ဆန်ပုံလေးတွေရောထွန်းထူထားတာတွေတွေ့ရတယ်တဘာဝအရာဖြစ်နေတဲ့ကြောက်ဆက်ပန်းဆွဲတွေလည်းမြင်တွေ့နေရတာပဲဖြစ်ပါတယ်လိုင်ကူကတောင်ကြီးမြို့ကနေဟိုပုံးကို12မိုင်လောက်အကွာဟိုပုံးကနေလွိုင်းလင်းကိုသွားတဲ့လမ်းအတိုင်းပေါ့နော်14မိုင်လောက်အကွာမှာတည်ရှိပါတယ်ဒီဟိုပုံးလိုင်ကူတော့ကိုဆရာတော်ဥပောရိတာလို့ခေါ်တဲ့ဟိုပုံးကိုရင်လေးရပေါ့နော်အိမ်မက်အရာရှာဖွေတွေ့ရှိခဲ့တဲ့2009ခုနှစ်ဇူလိုင်လ6ရက်နေ့ကနေစပြီးဖွင့်နိုင်အောင်ကြိုးပမ်းခဲ့ကြတယ်လို့သိရပါတယ်ရှင်အန်ကူကြီးရဲ့အရှိကတော့စုစုပေါင်းပေ6000လောက်ထိရှိနိုင်ပြီးတော့ပေ3000လောက်ထိကိုတော့လူတွေတွာလာလို့ရအောင်ရှင်းလင်းထားပြီးဖြစ်ကြောင်းလည်းသိခဲ့ရပါတယ်။လိုင်ကူကတက်တန်းရဲ့ထုံးကြောက်လိုင်ကူအမျိုးအစားဖြစ်ပါတယ်။လိုင်ကူထဲမှာဆိုလို့ရှိရင်တွေ့နေရတဲ့ကြောက်ဆက်ပန်းဆွဲတွေကအဖြူရောင်အဝါရောင်အမျိုးရောင်စသဖြင့်အယောင်လည်းအမျိုးမျိုးရှိပါတယ်။ဘလင်းဘလင်းလက်နေတဲ့ကြောက်ဆက်ပန်းဆွဲတွေဖြစ်ရှိတာလည်းတွေ့ခဲ့ရပါတယ်။ပုံသဏ္ဍာန်ကလည်းပဲမျိုးစုံပဲပေါ့နော်ပုံသဏ္ဍာန်လည်းအမျိုးအစားစုံပါတယ်။အဲတော့ကဘာကျော်ဂူကြီးလိုပဲပေါ့နော်ထန်ဆန်းကူကဘလို့ဖြစ်လာတာလဲဆိုတာကိုလေ့လာလိုက်ကြရအောင်ဒီထန်ဆန်းကူကပေါ့နော်ကဘာကျော်တဲ့ဗီယက်နမ်ကဆွမ်တောင်းကူအမေရိကန်ကမတ်မောက်ကူလိုပဲကဘာကျော်ထုံးကြောက်လိုင်ကူ limestone cape မျိုးစားဖြစ်ပါတယ်ဒီလိုလှပတဲ့တဘာဝအလှတရားတွေဖြစ်ပေါ်လာဖို့ဆိုရင်နှစ်တန်းပေါင်းများစွာအချိန်ယူခဲ့ရပြီးတော့အထက်ကအဆင့်3ဆင့်ရှိပါတယ်အဆင့်1အုံးမြစာတင်ခြင်းပေါ့နော်ဒီနေရာကဟိုးလွင်ခဲ့တဲ့နှစ်တန်းပေါင်းများစွာကဆိုလို့ရှိရင်ပင်လယ်ရေအောက်မှာရှိခဲ့တဲ့နေရာတွေဖြစ်ပါမယ်ခရုခွန်တွေရေအောက်တတဝါတွေရဲ့အယိုးစုတွေစုပုံပြီးတော့ခိုင်မာတဲ့ထုံးကြောက်တောင်တွေဖြစ်လာခဲ့တာပါဒါကတော့အဆင့်1ပေါ့နော်အဆင့်2မှာတော့ရေနဲ့ဓာတုဗေဒထိတွေ့မှုမိုးရေရွာတဲ့အခါမှာမိုးရေကလေထုထဲကကာဗွန်ဒိုင်အောက်ဆိုဒ်နဲ့ပေါင်းပြီးတော့အက်ဆစ်အပျော်စားဖြစ်သွားတယ်အဲ့ဒီအက်ဆစ်ရည်တွေကဒီထုံးကြောက်တောင်ကြီးရဲ့အကွဲကြောင်းတွေကိုစိတ်ဝင်ပြီးတော့ကြောက်တုံးတွေကိုအည်ပျော်သွားစေတယ်နှစ်ပေါင်းထောင်နဲ့ချီတိုက်စားခါနေပြီးတော့တဖြည်းဖြည်းနဲ့အရန်ကြီးမားတဲ့မြေအောက်ကူကြီးတွေဖြစ်လာတာပဲဖြစ်ပါတယ်အဆင့်3ကြောက်ဆက်ပန်းဆွဲတွေကတော့ဘလို့ဖြစ်လာတာလဲဆိုတော့ဂူကြီးတွေဖြစ်လာပြီးတဲ့နောက်မှာတောင်ပေါ်ကနေဂူမျက်နှာချက်ကိုဖြတ်ပြီးရေစက်ကလေးတွေစိမ့်ကျလာပါတယ်အဲ့အတွက်ကြောင့်မို့ကြောက်ဆက်ပန်းဆွဲဆိုပြီးတော့အပေါ်ကကျတယ်မျက်နှာချက်ကနေကျလာတဲ့အရာတွေပေါ့နော်အဲ့ကျတဲ့ရေထဲမှာလည်းပဲပါလာတဲ့ထုံးတက်တွေကအနေထိုင်ပြီးတော့အပေါ်ကနေအောက်ကိုရေခဲချောင်းလိုဆွဲကျလာတဲ့အရာပေါ့အဲ့ဒါတွေကတော့ကြောက်ဆက်ပန်းဆွဲဖြစ်ပါတယ်ကြောက်ဆက်တိုင်းဆိုတာကတော့အောက်ကနေပေါ့ဘိုးကကျတဲ့ရေဆက်တွေကအောက်ကိုကျတယ်ဂူကျမ်းမြေပေါ်ကျတာကနေစူရင်းနဲ့တိုင်လိုလေးဖြစ်လာတာတွေကတော့ကြောက်ဆက်တိုင်းလို့ခေါ်ပါတယ်အဲ့တော့အပေါ်ကကြောက်ဆက်နဲ့အောက်ကကြောက်ဆက်တိုင်းနဲ့ပေါင်းမိသွားတဲ့ချိန်ကြရင်တော့ကြောက်သားတိုင်းကြီးတွေဆိုတာမျိုးကြီးဖြစ်ပေါ်လာတဲ့အခါတွေပဲရှိပါတယ်ဒီဗီဒီယိုထဲမှာဆိုရင်ဒီတို့ဒီအမျိုးအစားတွေအစုံလည်းတွေ့ရတယ်ပေါ့ကြောက်ဆက်ပန်းဆွဲတွေလည်းတွေ့ရတယ်ကြောက်ဆက်တိုင်တွေလည်းတွေ့ရတယ်ကြောက်သားတိုင်တွေလည်းတွေ့ရတာပဲဖြစ်ပါတယ်ရှင်ဒီတော့ဘုဒ္ဓလေးတခုရရှိသွားမယ်လို့ယူဆပါတယ်မြန်မာနိုင်ငံကအရန်လှပတဲ့ဒီဂူတွေဆိုလို့ရှိရင်ပေါ့နော်အဓိကအမေရိကန်ကဒီဂူဆိုလို့ရှိရင်ဝင်ချင်းအများကြီးပေးပြီးမှသွားတာပါတဲ့ review စီမှာကတော့ခီးစရိတ်ကိုကုန်ခံပြီးအဲ့မျိုးကိုသွားလိုက်တာနဲ့တပြိုင်နက်ဝင်ချင်းအခမဲ့ဖြစ်တယ်ပေါ့နော်အဲ့ဒီအတွက်တော့သွားရောက်ပြီးတော့လေ့လာကြည့်ကြပါအောင်လို့တိုက်တွန်းပြရစီရှင်ရောက်ရင်လေရူဘီရဲ့ Winstar Handle အကောင့်လေးပါတဲ့နေရာလေးကိုလည်းဘယ်နားမှာလဲဆိုတာရှာပြီးတော့ကြည့်ခဲ့ကြပါအောင်နော်